ညီမတိုင်းငယ်မမတန်ဆွမ်းသူတွေအတွက်အလောက်ကန်အခွင့်အလမ်းရောပညာသင်ကြားမှုအပိုင်းမှာပါအားနည်းချက်တွေရှိနေလို့မတန်ဆွမ်းအရေးဆောင်ရွက်ပေးနေတဲ့သူတွေကပြောပါရတယ်ဒီသတင်းကိုအင်ခိုင်မြက်ကပေးပို့ထားပါရရှင် ရန်ကုန်မြို့ကံတော်ကြီးဘုရားပန်းချံအတွင်းမှာလူမှုဝန်ထမ်းဦးစီးဌာနနဲ့ကိုပိုင်မတန်ဆန်းကျောင်းတို့ပူးပေါင်းပြီးမနက်9:00နာရီကနေ၄:00နာရီထိအပြီးပြိုင်ရာမတန်ဆန်းနေ့အဖြစ်ကျင်းပပြုလုပ်ခဲ့တာပါဒီပွဲမှာမတန်ဆန်းသူတွေအနေနဲ့လက်ရှိအချိန်ထိခက်ခဲများစွာနဲ့ရင်ဆိုင်နေရတဲ့ဖြစ်တယ်လို့မတန်ဆန်းကျောင်းတို့ကပြောပါတယ်ပန်းချံရဲ့ဟောတယ်မဟုတ်ပါဘူးဆံမတို့ကျောင်းကြ
ကျွန်တော်တို့ကတော့ဒီလိုကိုခန္ဓာမတန်ဆွမ်းသူအစင်ပြေဝိုင်းရင်ဒီလိုဖြူချဲသမားကြီးနောက်မင်းအမင်းအာယုံအားနေတဲ့မတန်ဆွမ်းကြီးအတွက်လည်းလိုအပ်ပါလေခွဲ့နောက်တက်လာမဲ့အစိုးရဖွဲ့တဲ့မှာမတန်ဆန်းသူတွေအတွက်ကြောင်းတက်ခွင့်လောက်ကန်ခွင့်လမ်းတွေနဲ့ပတ်သက်ပြီးပုံမလုံးဆောင်ပေးနိုင်လိမ့်မယ်လို့မျှော်လင့်ချက်တွေရှိနေပါတယ် လာလမ်းမိတော့ကွာကျမတို့တို့အတွက်ပညာသင်ခွင့်ပေါ့နော်ကလေးတွေမှာအခုတချို့ကလေးတွေမှာသူညာရင်နေနေကိုယ်ရင်ကမတန်ဆန်းနေရှိတယ်တချို့တွေကတော့ပင်မကြောင်းသွားနိုင်တယ်တချို့တွေမှာအတားအဆီးတွေဖြစ်နေတာလည်းရှိသေးတယ်ပေါ့နော်ဒါသာကြောင့်သွားဖို့ခက်ခဲနေရှိတယ်နောက်အဲ့ဒါသာကြောင့်နေပတ်မှာလည်းတရားတင်းကလေးတွေကိုလက်ခံပြီးတော့သင်နိုင်မဲ့ဟောဝင်ချမ်းနေပေါ့နော်အဲ့လိုမျိုးဒီလိုဆရာမတွေကဒ
ိုပါတယ်ဒါနဲ့ပဲတော့မောင်ဆိုင်မှုတွေပါအာမက26မှာ9တန်းတက်နေပါတယ်ဒါတို့မတန်ဆန်းစုတွေအတွက်ကြောင်းသွားဖို့အတွက်အထောက်အပံ့ပစ္စည်းလိုအပ်ပါတယ်လမ်းတွေကောင်းဖို့လိုအပ်ပါတယ်ပြီးတော့ကျုံငယ်ချင်းတွေနဲ့ဆက်ဆံမှုပြည်လည်းဖို့လိုအပ်ပါတယ်အကောက်ယူထားတဲ့တကောင်စင်းအရလက်ရှိမြန်မာနိုင်ငံမှာမတန်ဆန်းသူဥယျာဉ်နှစ်တန်းကျော်လောက်ရှိနေပြီမတန်ဆန်းသူတွေနဲ့ပတ်သက်လို့အစိုးရဘက်ကရောလူမှုအသံဝင်ဘက်ကပါပံ့ပိုးကူညီမှုတွေအားနည်းနေတယ်ဆိုတဲ့ထောက်ပြဝေဖန်မှုတွေလည်းရှိနေပါတယ်ကျွန်တော်အိမ်ခိုင်မြတ်သတင်းပေးပို့ထားတာပါ